ဟုတ်ကဲ့ခင်ဗျာဒီလိုပွဲမျိုးမှာလေစုံရတာဝရာတွေတွေမဟုတ်ဘူးရှေ့ပုံကိုတွေကျွန်တော်တို့ရဲ့ဆရာကြီးတွေမေတော်ကြီးတွေအဲဘိုးတော်ကြီးတွေအကုန်လုံးအဆုံတွေ့ရတာဟိုအရန်လဲပီတိဖြစ်တယ်ခင်ဗျာဟိုမဆုံမတွေ့ရတာအရန်ကြာနေရောလေတကယ်လဲဟိုခေါရပြုထိုက်တဲ့ပုံကိုတွေအများကြီးပါလာတာလေကျွန်တော်တို့ဒီတကြီးပူဇော်ပွဲဒီနေ့ဆိုရင်ဒါတကြီးပူဇော်ပွဲနေ့ပေါ့နောက်တခါဒီရုပ်ရှင်ပြတိုက်ဖွင့်ပွဲပေါ့ခင်ဗျာအဲ့လိုလာတာပြတိုက်သေးမှဆိုရင်လဲကျွန်တော်တို့မမြင်ဘူးတဲ့ရှေးအောင်ပစ္စည်းတွေလည်းအများကြီးဆက်ပစ္စည်းမျိုးစုံပြောပြလို့တော့မကုန်နိုင်တဲ့ဒီဓာတ်ပုံတွေဓာတ်ပုံတွေဆိုလဲရှေးအောင်ဓာတ်ပုံတွေမြောင်များစွာမင်းသားမင်းသမီးတွေကျွန်တော်လူရှင်တော်ကြီးတွေဒီဇာတ်ပုံဆိုင်ရာအဖွဲ့တွေအဲအများကြီးပဲခင်ဗျအဲပုံကိုယ်တွေတကယ်ချင်းမရှိပေါင်းတွေလည်းကြုံလို့ရှိရင်ဒီမြမရောက်ရှင်အစည်းအဝေးမှာလာပြီးတော့လေ့လာလို့ရတယ်ခင်ဗျအပြတိုင်းဖွင့်တဲ့အချိန်တွေပေါ့ကျွန်တော်က83ကမှစဝင်တာဗျာရုပ်ရှင်ခိုင်ငင်းရုပ်ရှင်ဇာတ်ကားနေစပြီးရိုက်တာအဲဒီတော့ကတော့လူချမ်းပေါ့လူချမ်းပါပဲအခုလည်းလူချမ်းပါပဲမျိုးစုံတော့ရရတာပေါ့ဇာတ်ရုပ်နဲ့ပတ်သက်တဲ့ပြီဆိုရင်ကျွန်တော်ဒီရာသဝင်ဆိုလည်းရာသဝင်မျိုးစုံဆိုဒီဘက်ဆံမဆိုလည်းလူချမ်းနောက်ရှင်နေရဲတရားသူကြီးကျွန်တော်ရုပ်နဲ့ကာရက်တာဝင်တဲ့နေရာအကုန်ခိုင်တာအကုန်ခိုင်ကျွန်တော်လုပ်ပေးရတာပေါ့တကယ်တော်တဲ့ပုံကိုကြီးတွေပါဒီပုံကိုကြီးတွေငါစီအောင်ဆန်းပြဿနာကြတော့သူကရဲစစ်ပလိတ်လိုတယ်အစစ်ပလိတ်လိုရောက်ခါကြတော့တရားကြီးနဲ့ဟာမြင့်နဲ့သူကအထက်ပေးတာငါစီအောင်ဆန်းပြဿနာကိုအဲအဲ့တော့ကျွန်တော်လည်းအဆင်ပြေပြေသုံးရတယ်လေသူကိုယ်တိုင်လည်းတော်တယ်ဒါလုတ်သွားမနှုတ်လုတ်သွားတဲ့ဆိုတော့လုတ်တော့အဆင်ပြေတယ်ငါစီအောင်ဆန်းပြဿနာဥစ္စာကိုချစ်ဖွယ်နေလေဟုတ်ပါလေဖိုးချင်းနဲ့ကိုချစ်ဖွယ်လို့လည်းပါဟုတ်ပါဖိုးချစ်တို့နဲ့မျိုးစုံမျိုးစုံဖိုးချစ်တို့ဇာတ်သမင်အဖွဲ့နဲ့အများကြီးလည်းပြဿနာကခဲ့ရပါတယ်အဲ့ချင်းတော့တော်လည်းပြောင်းလဲကောင်းပါလေဘုဒ္ဓပညာကြီးလည်းရတာပေါ့အများကြီးလည်းအများကြီးပေါ့ရဲလို့တဲ့ခန်းနေဆိုတော်မတော်ပြီးကြလို့တဲ့ခန်းနေဆိုရင်လောဒါကြီးသူတင်ပေးတာပေါ့လောဒါကြီးတင်ပေးတော့ကျွန်တော်နားမနေရတာရှိရလေဒီဝိစားဝတ်တာအစဒီအုတ်ထုတ်ဆောင်တာအစလောဒါတဲ့အများကြီးကတင်ပေးခဲ့တာတကယ်တော်တဲ့ပုံကူတွေပါ။ဦးငားတာတော့သူဆက်ပြီးငားအောင်ပါခင်ဗျာ။သူသမီးကြီးနဲ့တမင်နဲ့ဆက်ပြီးလောက်ရအောင်ပါ။သူတို့ကအဲအဝတ်စုံတွေလည်းရှိရဲ။တော့ရဲအပြင်အစင်ကားတစ်စီးလည်းရှိရဲခင်ဗျာ။လိုရင်မှားပါမှားလို့ရပါတယ်။အခုလက်တတော်လှုပ်ရှားမှုကတော့ဒီဇလန်းတိုလေးရဲ့ရိုက်တယ်ခင်ဗျာ။ဒီဇလန်းတိုလေးမရိုက်ခင်မှာကျွန်တော်ဆေးပေါ်ပြီးတော့လှူပေးတယ်။စီးကျိုးပြောက်ဆေး။အဲလှူပေးရာနေပြီးတော့မှစီးကျိုးပြောက်ဆေးကိုဟုတ်လေအဆင်ပြေတယ်ကျွန်တော်လည်းတော့အဆင်ပြေတယ်မြန်မြန်ဖော်ပြီးရောင်းပေးပါဆိုတော့ကျွန်တော်ရောင်းပေးတာအခု3နှစ်ရှိသွားပြီအဆင်ပြေပြေနဲ့ကိုရောင်းရတယ်ခင်ဗျအဲ့ဒါလည်းဟိုတကယ်ကျေးဇူးတင်ပါတယ်မိရှိပေါင်းသင်းတွေလည်းဒီရိုက်ကူးရေးအဖွဲ့တွေလည်းအဲ့လိုပေါ့ဟိုကုညီပံ့ပိုးပေးတာကြီးပါပါတယ်အများကြီးပါပဲမရှိဘူးခင်ဗျကျွန်တော်ကုန်စင်းနှုံးတက်တယ်ကျွန်တော်ဆေးကိုကျွန်တော်ကဟိုတံပိုးတော့ချပေးတာအရင်ကတော့1000ရောင်းတော့လည်းအခု9000အိမ်မှာလာယူတဲ့လူကြတော့ကျွန်တော်6000နဲ့ရောင်းပေးတယ်ငယ်တွေပို့ရတဲ့လူတွေကြတော့ကျွန်တော်ဈေးမျှခံပေးတယ်ခုနှစ်ထောင်မယူဘဲနဲ့ဈေးမျှခံပြီးတော့ပေးပါတယ်ခင်ဗျ